Hello,အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေ။ဒီနေ့မှာတော့ Elva ကအိမ်မှာအမေချက်နေကြလူတိုင်းအရန်ကြိုက်ပြီးအမေများတဲ့အုံလို့ခေါက်ဆွဲလေးချက်ပြပါမှာဖြစ်ပါတယ်။အရင်ဆုံးကြက်သား20ကြက်သားလောက်ကိုစားလက်ဖေးစွန်းတစ်စွန်းကြက်သားမုံလက်ဖေးစွန်းတစ်စွန်းဆန်နွှင်းမုံစွန်းတော့ဝက်ငရုတ်သီးအစိမ်းမုံထမင်းစားစွန်းတစ်စွန်းထည့်ပြီးအရသာဝင်အောင်တေချာလေးနယ်ပြီးနှက်ထားပါတယ်ဒီမှာ Elva ကတော့ကြက်အယိုးသားတုံးထားပါတယ်ပိုချိုအောင်လို့ပါနော်နောက်အသားတီးတဲ့အနှစ်ချက်ဖို့အတွက်ကြက်သား10ကြက်သားလောက်ကိုစားလက်ဖေးစွန်းတော့ဝက်ကြက်သားမုံလက်ဖေးစွန်းတော့ဝက်ဆန်နွှင်းအနှဲငယ်ငရုတ်သီးအစိမ်းမုံထမင်းစားစွန်းတစ်စွန်းထည့်ပြီးအရသာဝင်အောင်နှက်ထားပါတယ်နောက်ကလဘဲ120 gram ကိုရေသေးချဆေးပြီးရေ4နာရီလောက်စိမ့်ထားပါတယ်။တညစိမ့်လေးရပါတယ်နော်။ကလဘဲလေးတွေကိုရေစိမ့်ပေးခြင်းအဖြစ်ပြုတ်ရင်ပိုနူးလွယ်ပါတယ်။4နာရီကြာပြီးနောက်ကလဘဲလေးတွေနူးလာပြီးပွာလာပါလိမ့်မယ်နော်။ဒါကိုထမင်းပေါင်းထဲမှာထည့်ပြီးတနာရီလောက်နူးသွားအောင်ပြုတ်ပေးပါမယ်။ Pressure cooker လည်းအသုံးပြုနိုင်ပါတယ်။ဒီထဲကိုစားလက်ဖေးစွန်းတစ်စွန်းနဲ့ဆန်နွှင်းလက်ဖေးစွန်းတစ်စွန်းကိုအယောင်လောက်အောင်ထည့်ပြီးပြုတ်ပေးပါတယ်။ရေကိုလုံးလောက်ထည့်ပေးရပါတယ်။ဒါမှသာပြုတ်တဲ့အခါမတူးမှာပါနော်။တနားရီပြုတ်ပြီးနောက်ပဲတွေကနူးဤသွားပါလိမ့်မယ်။ခဏလောက်အေးခံပြီးပဲတွေကိုညှက်သွားအောင်ကြိတ်ပေးရပါမယ်။ဘလန်ဒါအဆင်မပြေဘူးဆိုရင်စကားလေးခံပြီးပဲကိုဇွန်းနဲ့ခြေပြီးလို့ရပါတယ်နော်။ဒါဆိုအုံနှုတ်ခောက်ဆွဲအခြေခံကလဘဲအနှစ်လေးရပါပြီ။နောက်ကလဘဲအစိမ်းမုံ85 gram လိုပါတယ်။ဒီထဲကိုရေနှင်းငယ်ထည့်ပြီးအမှုတ်တွေပြောသွားအောင်တေချာလေးဖြော်ပေးရပါတယ်။ပဲမုတ်ကအခဲတွေရှိနေသေးရင်လက်နဲ့ပါတေချာလေးကြည်သွားအောင်ဖြော်ပေးပါနော်။ဒါမှသာဟင်းရထဲမှာအခဲတွေမကျန်မှာပါ။ဒီလိုအမုတ်အားလုံးကြည်သွားပြီဆိုရင်ရပါပြီနော်။နောက်ခုနကနှက်ထားတဲ့ကြက်သားအယိုးသားကိုချက်ပါမယ်။စီထမင်းစားစွန်း4စွန်းထည့်ပါတယ်။ဒီထဲကိုလှီးထားတဲ့ကြက်သွန်နီနှလုံးကိုထည့်ပါတယ်။ကြက်သွန်နီတွေနူးပြီးရွှေအောင်တန်းလာတဲ့အထိမီးအေးနဲ့ပဲကြော်ပေးပါတယ်။ပြီးရင်နှက်ထားတဲ့ကြက်သားအယိုးသားကိုထည့်ပါတယ်။သူကိုကြက်သွန်နီနဲ့အတူရောပြီးလုံးပေးပါတယ်။လုံးနေချိန်မှာရေအရန်ခံသွားရင်မကတ်အောင်ရေအနှဲငယ်ထည့်ပေးပြီးလုံးပေးပါတယ်နော်ရေအများကြီးထည့်ချက်စရာမလိုပါဘူးနော်ကြက်သားကိုဒီမှာစီပြန်ပြီးကျက်သွားအောင်လုံးပေးုံပါပဲနော်အရသာအတွက်တော့ငမြရေထမင်းစားစွန်းတစ်စွန်းထည့်ပါတယ်ကြက်သားလေးတွေကရေခမ်းလာပြီးစီပြန်လာပြီးဆိုရင်မီးပိတ်လို့ရပါပြီအရန်ကိုမွေးတဲ့အခြေခံကြက်သားဟင်းလေးရပါပြီနော်ဒါဆိုရင်အုံနှုတ်ခောက်ဆွဲအရေးစားချက်ပါတော့မယ်။ခုနကကြိတ်ထားတဲ့ကလဘဲအနှစ်ကိုအိုးထဲကိုထည့်ပါတယ်။သူ့ကိုအနေတော်မီးနဲ့တည်ပေးပါတယ်။ပွက်ဆူလာပြီးဆိုရင်ဖြော်ထားတဲ့ကလဘဲမုတ်အရေးကိုရောထည့်ပေးပါတယ်။ကလဘဲမုတ်ရေးထည့်ပြီးရင်သူကပြစ်လာတော့ခဲသလိုမျိုးဖြစ်လာပါလိမ့်မယ်။ဒါကိုအဆက်မပြတ်လေးမွေပေးရပါတယ်။မွေပြီးခဏနေဟင်းရည်ကအနီတော်လေးပြန်ဖြစ်သွားပါလိမ့်မယ်။ဒီလိုကြိတ်ထားတဲ့ပဲရောပဲမုတ်ကောတုံးတဲ့အတွက်ဟင်းရည်ကပြစ်ပြစ်ချူချူလေးရပါတယ်နော်။နောက်ဒီထဲကိုချက်ထားတဲ့ကြက်သားဟင်းတွေကိုထည့်ပါတယ်။ဒီမှာကြက်သားဟင်းထဲကအယောင်ကပဲဟင်းအရည်ထဲမှာရောပြီးအယောင်လေးရဲလာပြီးလာပါလိမ့်မယ်ဒီထဲကို Elva ကဘူးအုံတို့300 ml ထည့်ပါတယ်ဒါကတော့ကိုယ့်ကျန်းမာရေးပေါ်မှာမူတည်ပြီးအတိုးအလျှော့လုပ်လို့ရပါတယ်နော်နောက်အရန်ပြစ်နေလို့ရေ3ခွက်ထည့်ပါတယ်အရေကဒီလိုမပြစ်မကျဲလေးလောက်ဆိုရပါပြီနော်သူ့ကိုအဖုံးအုပ်ပြီး45မိနစ်လောက်မီးအေးလေးနဲ့ပဲတည်ထားပေးပါတယ်။နောက်ကြက်သားနဲ့တက်ချက်ပါမယ်။စီထမင်းစားစွန်း3စွန်းကြက်သွန်နီနှလုံးထည့်ပါတယ်။ခုနကကြက်သားဟင်းချက်သလိုပဲကြက်သွန်နီလေးတွေကိုရွှေရောင်တန်းလာတဲ့အထိမီးအေးနဲ့ကြော်ပေးပါတယ်။ပြီးရင်နှက်ထားတဲ့ကြက်သားအတုံးလေးတွေကိုထည့်ပါတယ်။
အသားနဲ့ကြက်သွန်ကိုကြက်လာတဲ့အထိ10မိနစ်လောက်တေးချလေးလုံးပေးပါတယ်နည်းနည်းကြက်လာပြီးဆိုရင်ငရုတ်သီးအစိမ်းမုတ်ထမင်းစားစွန်းတစ်စွန်းထည့်ပြီးရောချက်ပေးပါတယ်အယောင်ပူလှအောင်လို့ပါကိုကအဆက်မကြရင်တော့မထည့်လဲရပါတယ်နော်နောက်ရေနှဲငယ်ထည့်ပြီးစီပြန်လာတဲ့အထိတည်ပေးပါတယ်မများရေလည်းထမင်းစားစွန်းတစ်စွန်းထည့်ပါတယ်မများရေမသုံးချင်ရင်တော့စားလဲဒီနေရာမှာထည့်လို့ရပါတယ်နော်ဟင်းကရေခမ်းပြီးစီပြန်လာပြီးဆိုရင်တော့မီးပိတ်လို့ရပါပြီဒါဆိုကြက်သားကိုအသားတီးတန့်ဟင်းလေးရပါပြီနော်45မိနစ်ကြာပြီးနောက်တည်ထားတဲ့ဟင်းအိုလေးကလည်းအရသာတော်တော်ရှိလာပြီးအယောင်လေးကလည်းတော်တော်လှလာပါပြီဒီထဲကိုကြက်သွန်နီဥအသေး15လုံးလောက်ထည့်ပါမယ်နောက်ငဖဲကြော်အတုံးလေးတွေကိုလည်းထည့်ပါမယ်ပြီးရင်တကြားထမင်းစားစွန်းတစ်စွန်းနဲ့စားထမင်းစားစွန်းတစ်စွန်းကြက်သားမုတ်ထမင်းစားစွန်းတစ်ဝက်ထည့်ပါတယ်အုံတို့ခေါက်ဆွဲကတကြားချိုတက်လေးပါမှာပူစားကောင်းတာပါနော်ခဏလောက်ကြက်သွန်ဦးလေးတွေအီလောင်တဲပြီးရင်ဘဲဥနှလုံးကိုအစိတ်လေးတွေလုပ်ပြီးဟင်းရည်ထဲထည့်ပါတယ်ဘဲဥမရှိလဲကြက်ဥသုံးလို့ရပါတယ်နော်ဒီဥလေးပါဟင်းရည်ထဲမှာပါတော့ပိုစိတ်မီစားလို့အရန်ကောင်းပါတယ်နော်အသားရောအယိုးရောငဖယ်လေးတွေလည်းပါတော့အရေကအသားဓာတ်တွေနဲ့တော်တော်လေးချိုနေရောပဲနော်ဥထည့်ပြီး10မိနစ်လောက်တည်ပြီးရင်တော့မီးပိတ်လို့ရပါပြီဒါဆိုပွဲပြင်ပါမယ်ကြက်ဥခေါက်ဆွဲထည့်တယ်ငဖယ်ပါတယ်ဘဲဥပြုတ်ပါတယ်အကျွတ်ကြော်ပါတယ်ကြက်သားအတုံးဟင်းပါတယ်ကြက်သွန်နီနဲ့သမ ्या သည်ကြက်သွန်မဲငရုတ်သီးအလော်မုတ်လိုပါတယ်Elvaကတော့ဟင်းရရွှဲရွှဲလေးမှကြိုက်တော့မများထည့်စားပါတယ်ပြီးရင်အစာပလာအားလုံးကိုကြိုက်သလောက်ထည့်စားပါတယ်နော်ဒါဆိုစုံစုံလင်းလင်းနဲ့အိမ်မှာစားနေကြအမေလက်ရအုံနိုးခေါက်ဆွဲစိမ့်စိမ့်လေးတစ်ပွဲရပါပြီအရသာကစိမ့်စိမ့်လေးနဲ့အသားချိုတက်ကလည်းမပြောက်သွားပဲအရန်စားကောင်းပါတယ်အဲ့တော့အားလုံးကိုလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါဒီဗီဒီယိုလေးကိုကြိုက်တယ်ဆို like and follow လုပ်ဖို့လည်းမမေ့ပါနဲ့နော်နောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်